ဆောင်ရတဲ့ခါကျလေကိုကမလုံးတတ်တဲ့အလုပ်ဆိုကိုတော့အဲ့ဒီလုံးကြီးတော်တော်ကတ်တယ်လို့မြင်တယ်သူကကြတော့သချင်းဆိုရတာကိုသူကအရန်ကိုခတ်တယ်လို့မြင်တယ်သူသချင်းဆိုခြင်းစင်ပေါ်တက်ရမှာကြက်ကိုကိုကကြတော့စင်ပေါ်ပဲတက်လိုက်ချင်တာမမကိုကိုသချင်းတော့ကိုရိုက်ဖို့လို့တော်တော်လေးကိုဝင်လေးတယ်ကြောက်တဲ့ကြောက်ကမတူဘူးဖြစ်နေသူ့လုံးလည်းဖခင်ပါတယ်တော်တော်လည်းပိန်မှန်းတယ်ရိုက်ခွေးရည်ရှိရခါကြတယ်သူမိုးလေးမိုးချုံလေးရဆိုလို့တော်တော်မိုးချုံမှပြန်ရောက်တာပြင်းငွားတဲ့ခန်းနေရရင်ပြန်လိုက်မျက်လုံးတွေရောင်ခိုင်းတာပဲအစ်နေရတယ်အဲ့ဒါမျိုးသူ့ကိုကြည့်ပြောလို့ဝရဝိစာလည်းအရင်ပြန်တယ်ကြည့်ရတာအဲ့လိုမျိုးအော်ဒါပေမဲ့လည်းအောင်မြင်မှုမှကြတော့လေမင်းသမီးတယောက်ရဲ့အဲ့လိုမလေးပြည်သူချစ်တဲ့ပုံစံနဲ့အစတော်တယောက်ပြည်သူချစ်တာနဲ့ကလည်းသိပ်မတူရဘူးပါလေနည်းလေးပြောပြရတော့မောင်ဒီမှာတခင်းဆိုပေးဖို့ပေါ့နော်ပြောပြပေးဖို့ဖိတ်တာပေါ့လေအော်တီတာနဲ့ကမတို့ကတခင်းနေပါတယ်လေမတို့ရိုက်တဲ့ခါကျရင်တီတာရှင်သားအများကြီးဟိုလိုကုကြီးပန်ပိုးတာတွေလည်းလုပ်တယ်ပြီးတော့အမညမဝေလာရီနဲ့လည်းဒီလို live stream ရောက်တာတွေလည်းလုပ်တယ်နောက်အဲ့လိုပဲအမဒီလိုမျိုး promotion ပွဲတွေတီးရလို့လည်းလာဆိုပေးနေကြဆိုတော့ဒီနေ့လည်းတို့ဒီလင်းဆိုင်မြောက်ဖွင့်တာကိုလာရောက်ပြီးတော့အားပြည့်တယ်တော့ပါဟုတ်ကဲ့တီတာမတော့ဒီမှာတို့လည်းအားလေအဲ့လိုပတ်စံလေးပါလေးရှိပြီးတော့ရွှေလုံးဖြစ်တယ်ပေါ့လေ။လာရောက်အားပေးပြီးတော့ဟိုရွှေတွေစုကြပါလို့ပြောချင်ပါတယ်။ဟုတ်။အာစုတယ်။မတော့မုံနေတော့ရွှေကြိုက်တယ်။ဟုတ်နောက်ပြီးတော့ရောင်းဝဝရလွယ်တယ်ပေါ့နော်။ဟိုအဲ့လိုမျိုးပေါ့ဟုတ်။ဖြစ်နိုင်တော့အရင်ကဆိုတက်နိုင်တော့အခောက်တွေပါဝတ်တာများတယ်။အခောက်ဆိုပြန်ပြီးရောင်းလဲတော့လက်ခလောက်ပဲလေဒုံဆိုတော့လွယ်တယ်ပြန်တယ်ပေါ့အဲ့လိုအရင်ဆက်ဆက်ပြပြနေတော့တိတ်ပါဖြစ်ဘူး။ဒီမှာရောရဲလဲတက်တာလေဒီကမှာလဲဟိုရောရဲအဓိကရောရဲတက်တာလားမျိုးတွေရွေးလောက်တာပေါ့ကိုရီးယားကမတော့ဟိုလက်ဝက်လက်စားဆိုရင်ရှိရင်လဲဒါဝေးရမယ့်အရာပေါ့နော်မရှိရင်လဲရောင်းရမယ့်အရာပြအဲ့လိုမျိုးနဲ့စုတာဟုတ်အဲဒါသူကလည်းဝယ်မဲ့နောက်တစ်ချံပေါ့နောက်ပြန်အဲနောက်ပြန်ဟိုကကျတော့ကားလဲချင်တာစီးနေတဲ့ကားလေးနည်းနည်းလေးမြင့်ချင်တာပေါ့လေမြင့်ချင်တာနောက်နည်းနည်းအဲ့လိုပေါ့ဒီတလောတော့မဝယ်ဖြစ်နေဘူးโอ้ရှင်มาတော့ဝယ်တော့ဝယ်ထားသေးတယ်ဒီလိုမစုတာမဝင်လဲစုတာတိမ့်တာပါဘောเนาะဘာလို့တော့ပတ်စံလဲနေတာကိုရေကလည်းလည်းဟိုပတ်စံသုံးတယ်အဲ့တော့ဒီဘက်ခင်မာလည်းအင်တာနက်ကလည်းကြည့်လိုက်လိုချင်စရာတွေအများတယ်ဝယ်ရတာလည်းအရန်လွယ်တယ်ဆိုတော့ဟိုဟာလေးလိုချင်တရားလေးလိုချင်ဆိုတော့အဖတ်မတင်ပါဆိုတော့အခုရပြီအဲ့လိုစုထားလို့ရပြီဆိုတော့လည်းမေးရွှေပြေးလောက်တာလောက်ခိုင်းတာတော့ကိုကလည်းကိုမလုံးနိုင်မင်းတွက်လုပ်ပြီးစင်ပြေတာလောက်လာပဲဟိုရောတဲ့နေတာမျိုးပေါ့เนาะဟိုအဲ့လိုမျိုးအော်လောဆယ်တောင်လာရတော့အဲတောင်ကြီးမှာဖြစ်မလားနေပြောမှာဖြစ်မလားမသိနေဘူးဟုတ်လောဆယ်တိတ်ကွန်ဖာမဖြစ်နေရောင်းမှာလဲပြောတော့ပြောနေတာပဲဟုတ်နေအောင်လောကတော့သူ့ဟာလဲသူခက်ခဲတာပေါ့နော်ဟိုတင်းဥဆောင်ကြတော့လဲဟိုအစိုးရကြတော့လဲခါလေးကြတော့လဲသူကအဲ့လိုပေါ့မတူဘူးပေါ့လဲဒီကတော့နှစ်ယောက်ကမတူဘူးဒါပေမဲ့ခက်ခဲတယ်သူ့လောကလဲပုံပြီးတော့ခက်ခဲအောင်မယ်သူကလူများတယ်သူဆက်ဆံရတဲ့လူတွေကလေသူတက်ပါအများကြီးသူကအဲ့လိုသူကဟိုအဖွဲနဲ့လုံးလုံးပါတော့ဘောအများကြီးသူဆက်ဆံရမယ်ဟိုလူမျိုးမျိုးရှိရတဲ့သူအများကြီးလည်းသိခံရမှာပေါ့နော်ကိုလည်းအဲ့လိုမျိုးပါပဲတော်တော်သူကပုံပေမှန်းမယ်လို့ထင်တာပဲကိုကတက်တာလည်းလို့ပြောတာတော့မဟုတ်ဘူးဒါမှတယုံဆောင်ရတဲ့ခါကျလေကိုကမလုံးတတ်တဲ့အလုပ်ဆိုတော့ကိုတို့အဲ့ဒီလုံးကြီးတော်တော်ကတ်တယ်လို့မြင်တယ်သူကကြတော့သချင်းဆိုရတာကိုသူကအရန်ကိုခတ်တယ်လို့မြင်တယ်သူသချင်းဆိုခြင်းစင်ပေါ်တက်ရမှာကြက်ကိုကကြတော့စင်ပေါ်ပဲတက်လိုက်ချင်တာမမကိုကိုသချင်းတော့ကိုရိုက်ဖို့လို့တော်တော်လေးကိုဝင်လေးတယ်ကြောက်တဲ့ကြောက်ကမတူဘူးဖြစ်နေသူ့လုံးလည်းခက်ခဲပါတယ်တော်တော်လည်းပိန်မှန်းတယ်ရိုက်ခွေးတွေရှိရခါကြာရင်သူမိုးလေးမိုးချုံလေးရဆိုလို့တော်တော်မိုးချုံမှပြန်ရောက်တာပြင်းငွားတဲ့ခန်းနေရရင်ပြန်လိုက်မျက်လုံးတွေရောင်ခိုင်းတာပဲအစ်နေရတယ်အဲ့ဒါမျိုးသူ့ကိုကြည့်ပြောလို့ဝရဝိစာလည်းအရင်ပြန်တယ်ကြည့်ရတာအဲ့လိုမျိုးအော်ဒါပေမဲ့လည်းအောင်မြင်မှုမှကြာတော့လေမင်းသမီးတယောက်ရဲ့အဲ့လိုမျိုးလေပြည်သူချစ်တဲ့ပုံစံနဲ့အစတော်တယောက်ပြည်သူချစ်တာနဲ့ကလည်းသိပ်မတူရဘူးပါလေနည်းလေးပြောပြရတော့เนาะဘယ်လိုပြောမလဲအချိန်တိုင်းတာတခုမှဘယ်လောက်ကလေးဆိုတော့လေသူစူးစမ်းတာလေအရာထင်တယ်လို့မြင်တယ်ပေါ့เนาะဒါပေမဲ့ဟိုဘယ်လုံးမဆိုပေါ့လေစူးစမ်းနေရမှာပဲထိရောက်သွားလို့လေကိုကဖြစ်နေပြီလို့တွေးလို့တော့မရဘူးပေါ့ဒီနေရာမှာဟိုအသက်တွေအများကြီးရှိတယ်လေတော်တဲ့လူတွေလည်းအများကြီးရှိတယ်ရပုံးကြီးတွေလည်းရှိမယ်ပြင်မလားလို့အကြောင်းမျိုးကြောင့်ရောက်မလာသေးတာလည်းရှိမယ်ကိုပြောတယ်တော်နေတာမဟုတ်ဘူးမြင်တယ်အဲ့တော့ဒါသူကမှမဟုတ်သေးဘူးသူအဲလူတိသူ့နာမည်လေးလူမှတ်မိတယ်ဆိုတော့အရာမျိုးမှာပဲရှိတယ်တချို့သိအောင်မသိတာတွေလည်းရှိသေးတယ်။ဓာကြီးစူးစမ်းရအောင်ပါတော့။ဟောအရှင်းမှာသူရိုက်တယ်စီးရီးတွေမှာအရှင်းကနှစ်ခုသုံးခုလောက်မှာအဲ့လိုပေါ့ပြောရရင်နေရာမရအောင်ပေါ့နော်သူအသက်ဆိုတာလေသူကအရင်ပေါ့အဲ့လိုနေရာမျိုးနဲ့ပဲရိုက်တာ။ဒါနှစ်ခုသုံးခုရှိတယ်။
ဘာလို့လဲတိတ်အလောက်ဘူးမဟုတ်ဘူးတတိယမှာဟောအဲ့ဒီမှာမှသူ့ကိုဟိုဘယ်လိုပြောမလဲဒုတိယနေရာပေါ်ပြောရရင်တက်မလာဘူးမာမလဲမဖေးနေဒုတိယနေရာရဲ့လို့နေရာရတယ်ပေါ့နော်နေရာလေးရလိုက်တာရဲ့ပြီးတော့သူကိုယ်တိုင်ကလည်းဝတ်ထုကိုမရိုက်ခင်တည်းကသူ့ကိုပြောလိုက်တယ်တော့ဝယ်ပြီးဖတ်တယ်သူဒါရလောကကအစအလွတ်ရတယ်အဲ့လိုသူကအရန်အဲ့ဒီတခုတော့တော်တယ်သူလုံးမဲ့အလုပ်ကိုသူကသိချာဘူးကအဲ့လိုမျိုးသူတို့မှအဲ့လိုအစိုင်းရိုက်ရတာတွေပါလိမ့်ရှိရအဲ့မှာသူကအိုင်ဝတ်ထုကိုဖတ်ပြီးနေပြီလုံးပြဆိုတဲ့အချိန်မှာသူကဒါရလောကကအလွတ်အဲ့လိုမျိုးအရှိရနေလို့ပြောပြနေစရာမလိုဘူးသူလုံးပြနိုင်တယ်အဲ့ဒါကြောင့်လည်းပါသွားတာအဲ့ဒီကမှာဟုတ်သူကဝတ်ထုကတော့သူလည်းမိမယ်မထင်ဘူးဝတ်ထုဝယ်ပေါ့အဓိကဝတ်ထုဝယ်ဖတ်တာပေါ့ဒီချက်ချင်းဝယ်ဖတ်တာဘယ်ပိုင်းသူလည်းမျိုးဒီမှာယောက်ျားလေးကပြောတယ်ဒါရလောကစာသူရတယ်ရတယ်ရတယ်အဲ့လိုမျိုးဟောအဲ့ကြောင့်ဆိုင်းဆရာမကြီးကလည်းအဲ့လိုမျိုးသူအရန်သဘောကျသွားတာပေါ့သူဒီမောနေရမှာဝင်ရမယ်ဆိုပြီးသူတို့မှလို့ရွေးထားရာထားတာတွေရှိတာပေါ့လေအဲ့ထဲကမှသူ့ကိုရွေးတာနောက်ဆုံးကျတော့လွယ်လွယ်နဲ့တော့ရတာပေါ့ဟောအဲ့ဒီကသွားကြည့်တယ်လေမသွားလို့မရဘူးစိတ်ကပ်တယ်မလိုက်အမှန်တမ်းပြောကကွဲတွေပါတက်ရတာအရင်ဟိုလည်းဘယ်လိုပြောတိတ်မနေတတ်ဘူးဘယ်လိုပြောဘာပြောမှလည်းမသိဘူးဒါဘယ်လိုနေရမှလည်းမသိဓာတ်ပုံရိုက်ဆိုလဲဘာမှမလုပ်တတ်ဘူးအဲ့လိုမျိုးကြီးဆိုတော့တောက်တောက်ကြီးဆိုတာလေအဲ့ဆိုကိုနေရာလည်းမဟုတ်တော့တင်မှာအမလာရင်စိတ်ဆိုးတယ်ခေါ်နေတော့ကလိုက်ရတယ်လိုက်ဖေးလိုက်ကြည့်ဒါမှအရင်ထဲမှာလည်းသူရိုက်တဲ့ထဲမှာဖြုတ်ဖြုတ်လိုက်တဲ့ခန်းလေးဆိုတော့တော်ကောင်းတာလေးပါတယ်ဟိုအချိန်ရပါတော့အဲ့လိုမျိုးသူကဘာလေးပဲလုပ်ရလို့ရနေနေပဲပါရပါရသူကစိတ်နှစ်ပြီးတော့တိတ်ချာတော့လုပ်တယ်သူကလုပ်ကုန်တယ်အဲ့လိုမျိုးဘယ်လိုလဲပေါ့ပြပြလုံးဝမလုပ်ဘူးမော်ပေါ့မော်စက်ရွာသူနဲ့လိုက်ရဲနင်းစီပြီးတော့ရေနသားခင်းကြီးဒရမာပေါ့နော်သူကဒရမာရတယ်အဲ့လိုငိုလာတော့အသေးကျအဲ့အလောင်းနေတော့လေအဲ့လိုမလုပ်ဘူးပြောရဲပါမော်သိပါဘူးဘာမှမဟုတ်သေးဘူးတမင်းကြီးကလည်းဘာမှမဟုတ်သေးပါဘူးဒီလိုပဲသူလုံးတင်တဲ့လုပ်ကိုလုပ်တယ်ရောကတယ်လည်းပဲဖြည်းဖြည်းချင်းသွားနေတယ်လူပေါ့နော်စောင့်ကြည့်ရမှာပါအချိန်တခုအလောက်ထိတော့လည်းမနိုင်မနိုင်ရပါဘူးပြောတာသူကလည်းဓာတ်ရဲ့ plan လေးအဲ့ရလားနေချင်းပြောစားတယ်နောက်သူ့ရောလို့ပေါ့နည်းနည်းအိမ်မှာလင်းကျင်ကန်ပါနေတာပေါ့ပြောရတာပေါ့နင်အရန်ဝါနေတယ်မလှဘူးအဲ့ပြောရတာပေါ့သူကအစားကြိုက်တယ်လေပင်မတော့ပူစားတယ်အဲ့လိုဆိုပူဆိုးတယ်ပြီးတော့မုန့်ကြိုက်တယ်အဲ့လိုပြီးရမလားခလေးဆိုတာလေဝါစိန်မဲ့လို့စနက်တွေအဲ့ဒါတွေအရန်စားတာအဲ့ပူဆိုးတယ်သူကငယ်ငယ်လေးကလည်းတော့အဲ့လိုဘွားဘွားပြည့်ပြည့်နေဆိုတော့အခုမင်းသမီးတင်းဥဆောင်ဖြစ်တယ်ဆိုတော့ပြောရတာပေါ့ကိုကိုလုံးလဲထိရမယ်တင်းဥဆောင်ကောင်းရုံနဲ့မရဘူးအလုပ်ပြည့်စုံနေကိုကောင်းတာပေါ့လေအာဝိုင်းပြောတော့စိတ်ကပ်တယ်သူ့ဘွားရယ်ပြောလို့အခုတော့သူနားနည်းနည်းနားလဲပါအဲ့တချို့ကလည်းပြောလေဘွားရယ်ဝိုင်းချပါကြဆိုတော့အခုဝိုင်းချမလိုက်တာဟောနည်းနည်းလေးမိန်သွားကြီးကောင်းသွားတာပေါ့ဒီတက်ပုံပိန်တော့ပုံကောင်းတာပေါ့မင်းသမီးတင်ပါတယ်အလုံးမဲဒီတိုင်းရှင်းစားရဘူးလေးဆိုင်များကနေနောက်ထပ်ဆိုင်နေအများကြီးထပ်ပြီးတော့ဖွင့်နိုင်ပါစေ။နောက်အများကြီးအောင်မြင်ပါစေလို့ပြောထောက်ပေးပါရရှင်။ဒီဆောင်တိုင်းကာလမှာလည်းအားလုံးကျန်းမာပျော်ရွှင်ပါစေ။အနေနဲ့ကျန်းမာစေရ။